ာသမုပ္ပါဒ်လည်းပါတယ်ကိုယ့်ကိုယ်ကိုလှုပ်တာတွေလည်းပါတယ်အဲကိုယ့်ကိုယ်ကိုလှုပ်တာလည်းကာယကံဝစီကံပါတယ်ပရိစ္ဆာသမုပ္ပါဒ်အဲကမ္မဘောကံတွေပါတယ်ဟောအဲ့ဒီလိုပြီးတော့ဒုစရိုက်သူစရိုက်ဆိုတာလည်းကံတွေပဲကိုယ်ကိုယ်ကိုကြာတော့လဲကာယကံဝစီကံနေပါတယ်အဲ့လိုစဉ်းကျင်ပေးအဲ့ဒါပြောမှပဲသိတယ်ဟုတ်ပဲဟောဘယ်ထက်လဲကံနေပါပါလားဒီလိုကိုယ်ကိုယ်ကိုတဲ့လဲဘာတွေပါတော့ဘာကံတော့ကာယကံဝစီကံကိုယ်ကိုယ်ကိုတဲ့လဲကာယကံပါတဲ့ပဋိစ္စသမုပ္ပါဒ်ဟောဘယ်ဟာတော့သင်္ခါရရဲ့ကမ္မဘဝရဲ့ကိုယ့်ကိုယ်ကိုယ်ရဲ့ဘာတွေပါတော့အဲ့အဲ့ဒါကိုယ့်ကိုယ်ကိုယ်ရဲ့ခရုဆိုင်နော်ကိုယ့်ကိုယ်ရဲ့ပါတယ်ပဋိစ္စသမုပ္ပါဒ်ထဲလည်းပါတယ်ပြီးတော့ဒုစရိုက်သူစရိုက်တွေလည်းမပါဘူးလားမပါဘူးဗျာအဲ့ဒါတော့လူလောကတွေပေါ့ဟုတ်ကလားသရိသံလောကတွေကြတော့ဒုစရိုက်ပဲဖြစ်တယ်ဟောတကယ်ကောင်းတဲ့ဘုရားတော်တို့ကြတော့မဟိုဟိုရေပြမနာဝေဒကူတပ္ပဓမေနဲ့အဲ့လိုဆင်ခြင်တတ်တယ်ဖရာတွေတရားတွေဆင်ခြင်တတ်တယ်ဖရာတော်ဟိုဟိုနေကြတော့အဲ့ဒါလိုကိုယ့်ကိုယ်ကိုယ်နဲ့အဲ့ဒီကာယကံဝစီကံမနောကံနေပါတယ်ပြီးတော့ဒုစရိုက်သူစရိုက်တွေလည်းပါတယ်ပြီးတော့ပဋိစ္စသမုပ္ပါဒ်မလဲကာမဘဝပါတယ်သင်္ခါရလည်းပါတယ်အဲ့လိုပြီးတော့ကာမေတုကာမတုခံလေအစွန်းတစ်ပါးဆိုတာလည်းအဲ့ဟာဒီပါတာပဲဒူးရိုက်သူးရိုက်တွေပဲမဟုတ်ဘူးလားအဲ့ဒါခင်ယူဆိုင်ကိုလိုချင်တဲ့ဟာတွေကတော့ဟိုကိလေသာမဖြစ်တဲ့ကံမဖြစ်တဲ့မဟုတ်ဘူးလားဘုရားမဖြစ်တဲ့နိဗ္ဗာန်ကိုလိုချင်တာမဟုတ်ဘူးလားမှန်ပါပါဘုရားအဲနိဗ္ဗာန်ကိုလိုချင်တာနိဗ္ဗာန်ဆိုတာကလည်းဟိုယာကစာတိစတမိသောဇံယာကစာတိစတမိဉိမ့်ပြီးထိုနိဗ္ဗာန်ဉိမ့်ပြီးထိုနိဗ္ဗာန်အဲ့ဒါလေရတာမှနိဗ္ဗာန်ဆိုတာဘယ်ဟာမှတည်းရယာကဒေါရမောဟလည်းမရှိဘူးသုံးခုဇာတိဇရာဗျာတိမရဏသုံးခုလည်းမရှိဘူးသုံးခုနဲ့သုံးခုနဲ့ပေါင်း၆ခုပါပြီးတော့တောကပရိဒေဝဒုက္ခဒေါမနတဥပယတ၅ခုလည်းမရှိဘူး၅ခုနဲ့၆ခုနဲ့ပေါင်းအဲ့ဒါ၁၇မီးခေါ်တယ်ဘာခေါ်တော့ယာကစာတိ၁၇မီးယာကစာတိ၁၇မီးငြိမ်းပြီးထိုနိဗ္ဗာန်ငြိမ်းပြီးထိုနိဗ္ဗာန်ယာကတွေကလည်းဖြစ်မလို့ရှိရင်လောင်နေတယ်နော်မီးလိုပဲကြိုက်မိပြီးချစ်မိပြီးဆိုရင်အဲ့လောင်ပြီးအဲ့ဒါယာကစွာကိုတတ်မချင်တာလက်ထရှင်တာတွေဒါတွေကိုအဲ့ဒါတွေဂယုဆိုင်ဒါတွေယာကစာတိယာကတွေပါတယ်ဒေါရကမရရင်ဒေါရတွေပါတယ်ထွက်တတ်တယ်ယာကနဲ့ဒေါရနဲ့လောဘနဲ့ဒေါရနဲ့ဒီလိုခေါ်တယ်အဲ့တော့မောဟကလည်းသူငါတွေဖြစ်သွားတော့အဝိဇ္ဇာတွေဖြစ်တော့မောဟပါတာပေါ့မောဟနဲ့လူတွေမှာမောဟလိုရှိတယ်ပရိစ္ဆေသမုပ္ပါဒ်လည်းအဝိဇ္ဇာတော့မရှိဘူးလားရှိပါတယ်ဗျာအဲပရိစ္ဆေသမုပ္ပါဒ်နဲ့အဲ့ဒါလူတွေနဲ့အဲ့လိုကြိုက်အောင်လုပ်ရတယ်ဟောကိုယ်လည်းပရိစ္ဆေသမုပ္ပါဒ်ကြီးပါပဲလားအဝိဇ္ဇာပစ္စယသင်္ခါရပစ္စယဝိညာဏံအဲ့ဒါ၃ခုဥပါဒနာပစ္စယကမ္မဘဝကမ္မဘဝပစ္စယကမ္မဘဝပစ္စယဇာတိသရံအဲ့ဒါက3ခု3နဲ့3နဲ့6ခုအဲ့ဒါ6ခုလည်းလွယ်လွယ်လေးမှတ်ထားခက်ခက်ကြီးတယ်မမနဲ့အဲ့တော့ကိုယ့်ကိုယ်ကိုယ်ကလည်းကာယကံဝစီကံမနောကံသောဆောင်တပ္ပဒေါသခတဲ့သောပြစ်တို့ကိုပြောက်ပါစေခြင်းအကျိုးဟာပြောက်ပါစေခြင်းအကျိုးဟာအဲက
该干我时间不老干，表哥呗也记得。该干我时间不老干，表就是人，我把他表皮。该干我时间不老干，他表来吧。该干我时间不老干，他表来吧。我把他那表的哩。我把他那表的哩。我把他那表的哩。ឧបាទានឧបាទានក៏មិនຕ້ອງຜູ້ແດ່ເຮົາເຂົ້າກະລະຕະຄູແດ່ນະຍັງມີບໍ່ລະឧបាទານກໍບໍ່ຕ້ອງຜູ້ສໍມောင်ດີບາດີຍາດີຊ່ວຍມືດີບາດີຍາດີກາມຸບາດານເດດທຸບາດານບໍ່ຊິຜູ້ລະລໍບານະດໍດະລໍບານະເດດທິລໍບານະບາດົງລໍບານະເດດທິກໍບໍ່ຕ້ອງຜູ້ແດ່ကံဖြစ်သေးသလားလောဘနဲ့ဒိဋ္ဌိဒါမတုံးပါလောဘနဲ့ဒိဋ္ဌိဒါမတုံးပါကံသုံးပါဟာမဖြစ်သတည်းကံသုံးပါဟာဖြစ်သတည်းလောဘနဲ့ဒိဋ္ဌိဒိဋ္ဌိကမစ္ဆာဒိဋ္ဌိပေါ့လောဘကအဘိဇ္ဇာဟောပြပါဒလောဘနဲ့ဒေါသကတော့အတူတူပါပဲလောဘရှိရင်ဒေါသရှိဒေါသရှိရင်လောဘရှိဒေါရတို့လောဘတို့အဲ့ဒါကိုစဉ်းစားရတယ်ဒေါရဆိုတာဘယ်လိုဟာတော့ကြမ်းတမ်းနေတဲ့ဟာကဘုဒ္ဓကြမ်းတမ်းတာတော့ဟုတ်ကလားအဲလူတွေကိုကြမ်းတမ်းတယ်လူလူချင်းမကြမ်းတမ်းနေအောင်ဟုတ်ကလားကြမ်းတမ်းနေဆိုတတ်တာဖြတ်တာတွေမဖြစ်ဘူးလားဖြစ်ပါတယ်တတ်တာဖြတ်တာတွေဆိုရင်ဒုစရိုက်မဖြစ်ဘူးလားဖြစ်ပါတယ်အဲလိုပါလေမင်းတို့ကတော့မဖြစ်ပါဘူးသူတို့ချင်းချင်းတော့ဖြစ်တတ်တယ်မင်းတို့ချင်းချင်းဒေါသကြီးတတ်တယ်မင်းတို့ချင်းချင်းအဲ့ဒါဒေါသမကြီးလို့ရှိရင်နိဗ္ဗာန်ရောက်တယ်မင်းတို့ကရောက်ကြတွေကိုဒေါသမကြီးဘူးအဲ့ဒါကိုကိုကိုကာယကံကိုစီကံမနောကံနဲ့ရှိသလားအဲ့ဒါခယူးရရတဲ့ឧបាទានမရှိရင်မရှိဘူးတဲ့ឧបាទានကလည်းလောဘနဲ့ဒိဋ္ဌိကိုခေါ်တယ်လောဘနဲ့ဒိဋ္ဌိသာရှိလေပါလောဘနဲ့ဒိဋ္ဌိသာရှိလေပါឧបាទានဟာရှိသည်ឧបាទានဟာရှိသည်ឧបាទានသာရှိလေပါឧបាទានသာရှိလေပါកាយកံឧបាទានရှိသည်កាយកံឧបាទានရှိသည်កាយកံឧបាទានမရောမနှောកံရောပေါ့အဲ့ဒါឧបាទានចောင်းရှိတယ်ឧបាទានតាមရှိပါឧបាទានតាមရှိပါកាយកံវិជ្ជាមရှိទ ᱹ ីកាយកံវិជ្ជាមရှိទ ᱹ ីកាយកံវិជ្ជាមရှိပါកាយកံវិជ្ជាមရှိပါអဲဇာတိសរមរៈមရှိទ ᱹ ីဇာတိសរមរៈមရှိទ ᱹ ីកាဇာတိសរមរៈមရှိវិញបែរយកវ៉ារងអဲဇာတိសរមរៈ3គូဇာတိសរមរៈក៏មិនគូរង3គូបាទအဘလောဘဒေါသမောဟဘရောက်တော့ဟုတ်ပါဗျာဖြစ်စရာတွေနော်လောဘဒေါသမောဟဆိုတာဘာတွေတော့ကိလေသာကိလေသာဆိုတာဘာတော့ဝဲကိလေသာဆိုတာဘာတော့လဲလဲပြီးဖြစ်တယ်လို့ဟုတ်ကလားခဏခဏဖြစ်တတ်တော့ဝဲခေါ်တယ်အဲခဏခဏမဖြစ်ဘူးဆိုဝဲမဖြစ်ဖြစ်တော့ဘူးအဲအဲအဲ့ဒါကခုဆိုင်တရားရတဲ့ဆိုဒီမှာတရားရတဲ့ဆိုဒီမှာမကင်ရှိဖြာပွားလို့ဒါပဲမကင်ရှိဖြာပွားလို့ဒါပဲအဲတရားမရဘူးဆိုဒီမှာတရားမရဘူးဆိုဒီမှာမကင်ရှိဖြာမပွားလို့ဒါပဲမကင်ရှိဖြာမပွားလို့ဒါပဲတရားတယ်မတရားမတရားဘူးဆိုရင်မကင်ရှိပါမပါတော့တရားတယ်ဆိုရင်မကင်ရှိပါပါတယ်အဲ့ဒီလိုအဲ့ဒီလိုမရှိခင်ရှိပါတာပါလေပါမရှိရှိပါတာပါလေပါမြစ္စည်းမာပရိပရာယသတိမြစ္စည်းမာပရိပရာယသတိမဂ္ဂင်ရှိပါပါမှာမြစ္စည်းမာပရိပရာယတယ်မြစ္စည်းမာပရိပရာဆိုတာကမကောင်းတဲ့ဘက်ကဒုစရိုက်ကောင်းတဲ့ဘက်ကဘာတော့ဒုစရိုက်ပါဗျာအဲဒုစရိုက်ဆိုသူ့ဒုစရိုက်ကိုတစ္ဆာသိရတယ်တစ္ဆာမသိလို့ရှိရင်လောဘပါတတ်တယ်ဟုတ်ကလားဟုတ်ပါဗျာငါကောင်းစာရေးမဟုတ်လားငါကောင်းစာရေးမလုပ်ရဘူးဟိုလောကကောင်းစာရေးလုပ်ရတယ်ငါကောင်းစာရေးမလုပ်ရဘူးစောစံငါကောင်းစာရေးလုပ်ရဘူးလောကလောကအနုကမ္မာယစောစံလောကအနုကမ္မာယ
Loka nu kambaya. Loka nu kambaya. Loka hidaya. Loka hidaya. Loka ajunga. ไอ้หลุหลุออกมาเด้กุโหลหลุออกมาเด้ถูกต้องล่ะถูกต้องงากองซาบ่หลุหลุสิยังโหตนามานะดิฐิบ่ป่าวล่ะป่าวครับงางานัดผิดผิดบ่บ่ผิดบ่หมุล่ะหลุชันนาณัชันนาผิดบ่นิพพานชันนาก็อภิญญามาบ่หมุล่ะนิพพานชันนาสรแล้วไอ้เนี่ยโหติสสาร 4 บาสรตมาดิฐิผิดผิดตัวได้ มาต่องด่าอย่างนิพพานสรว่าแม่หมอบอยู่ว่าได้หาแกต่องด่านี่တော့เพิ่นเรื่องนี้ဝေးမနေဘူးล่ะနိဗ္ဗာန်ရပါလို့ဤတယ်ဆိုတော့နိဗ္ဗာန်ကတောင့်တာရတဲ့ဟာလားမျက်မှောက်ပြုရတဲ့ဟာလားမျက်မှောက်ပြုရတဲ့ဟာလားကမျက်မှောက်ပြုရတဲ့ဟာကြီးကိုတောင့်တာနေတော့မျက်မှောက်ပြုရတဲ့ဆိုတာသိပြီးသားရှိဖြစ်နေရတာမဟုတ်ဘူးလားမဟုတ်ပါဘူးလောဘဒေါသဒါမရှိပါလောဘဒေါသမရှိပါနိဗ္ဗာန်ဆိုဟာရှိသည်နိဗ
ဒိဋ္ဌိပဲမဟုတ်ဘူးလားအဝိဇ္ဇာတဏှာဥပါဒံမဟုတ်ဘူးလားအဝိဇ္ဇာတဏှာဥပါဒံတဏှာမရှိလဲဥပါဒံမရှိဘူးဥပါဒံမရှိလဲတဏှာမရှိဘူးတဏှာဆိုကာမုပါဒံအခုအတန်နဲ့အတန်နဲ့အရှင်းနဲ့ဆိုဘာဒံနေတော့အဲအဲ့ဒါသိရင်ကာမုပါဒံပေါ့အဲ့ဒီအတန်နဲ့အရှင်းနဲ့ကိုငါတို့သူတို့မှတ်တာဘာလို့ခေါ်တော့အဲအဲ့ဒါနေတစ်ခုမှတ်ရင်တော့မရှိတော့ဘူးအရှင်းနဲ့အတန်နဲ့အနတ်နဲ့ရတာတဲ့အတွေ့အထိရင်ဘယ်နှခုတော့ငါးခုပါငါးခုအဲ့ဒါကာမုပါဒံခေါ်တယ်အဲ့ဒါဘာခေါ်တော့အဲ့ဒါမဆွဲလန်းနဲ့တေပြီးရင်ကထီထီလို့ရအောင်မလားအဲအဲ့လိုမရတဲ့ဟာတွေအဲ့ဒီကာမုပါဒံကိုဒိဋ္ဌုပါဒံဆိုတာဒိဋ္ဌုပါဒံလည်းအဲ့ဒီကာမုပါဒံကိုငါလို့ဆွဲတာပဲဒိဋ္ဌုပါဒံပြည့်သွားတာဒါကြောင့်အာယုံကိုသိရမယ်အာယုံ၅ပါးသိလေပါအာယုံ၅ပါးသိလေပါဟုတ်အာယုံ၅ပါးကိုဒိဋ္ဌုပါဒံကအာယုံတွေကိုငါတို့မထင်ဘူးလားငါမြင်တယ်လို့လည်းမထင်ဘူးလားငါကြားတယ်လို့လည်းမထင်ဘူးလားဟုတ်အာယုံအာယုံကအာယုံအင်္ဂါစောစမ်းအာယုံကအာယုံအင်္ဂါအာယုံအင်္ဂါကအမှန်တော့အတိုင်းရှိတာဆိုတာအမှန်ယူပါယုံဆိုတာဒိဋ္ဌခေါ်တယ်ယူပါယုံဆိုတာဘာခေါ်တော့အနေပိလိုက်စမ်းဒိဋ္ဌကိုမင်းအပ်တော့အာယုံဒိဋ္ဌကိုအနေပိလိုက်စမ်းသုတ္တကိုအနေပိလိုက်စမ်းအာယုံရတယ်ဟုတ်ကဲ့လားကြာတာဘာကိုကြာတော့အာယုံကြာတယ်ဆိုတာဒကာကြီးတို့ကယာကဆိုတာမကြာတာတွေကြာနေတယ်ဟုတ်ကဲ့လားယာကဆိုတာဘာကြာလို့တော့ဒီကသုတ္တကဘာတယ်တော့ဒိဋ္ဌကဘာတယ်တော့အဲ့ဒါကမိဝဲရမယ်သေဝိတ္တပတရားတဲ့အဲ့ဒါဘာတရားတော့မိဝဲအတဲ့ရတဲ့တရားကဒိဋ္ဌကယူပါယုံကနာမိဝဲရတဲ့ဟိုမိမ့်မလို့ရောက်ကြည့်လို့တော့မိဝဲတော့ຢာကတွေဖြစ်တာပေါ့မပြည့်ဘူးလားဖြစ်ပါရဲ့ကိုယ့်ကိုယ်လေဒိဋ္ဌကဘာအာယုံတော့ဒုတာကဘာတော့ရအပ်တဲ့အာယုံတော့မျက်စိကဖွင့်ရင်ကိုမမြင်ရတဲ့အာယုံပြည့်သွားတယ်အဲ့ဒါဂရုစိုက်ပါလို့ပြောတာပါတကယ်လို့ဆိုရင်လည်းအဲမျက်စိဖွင့်ကြည့်လဲတကယ်ဟာကြီးမမှတ်နဲ့ဟုတ်ကလားတကယ်ဟာကြီးမှတ်ရင်ယံဖြစ်တယ်တကယ်ဟာကြီးမှတ်ရင်ဘာဖြစ်တော့ယံလည်းဖြစ်တယ်ယာကလည်းဖြစ်တယ်ဘာဖြစ်လို့ယံဖြစ်တော့တကယ်လူကြီးမမြင်ရတဲ့ဟာကိုသွားမယ်ငါကိုဆိုတယ်သူ့ကိုဆိုတယ်နဲ့မရှိဘူးလားရှိပါဘူးငါသူ့ဆိုရမြင်ရသလားမြင်ရပါသေးတယ်အဲဒါဒိဋ္ဌိဖြစ်သွားတယ်စာပေလေးဆိုတာတလုံးနဲ့အော်ဓာတုစီရိယကြတော့ဒိဋ္ဌိဒိဋ္ဌမတ္တံဘဝိတ္တိစောဇံဒိဋ္ဌိစီရိယမတ္တံဘဝိတ္တိ
ာယုံကံအင်္ဂါကဘာအာယုံတော့သက္ခုပတာဒအာယုံကံအင်္ဂါဆိုဘာတော့သက္ခုပတာဒအဲ့ဒါခေါ်တာပဲပတာဒဆိုအကြည်ဟုတ်ခေါ်တယ်ပတာဒဘာခေါ်တော့သက္ခုပတာဒဆိုမျက်စိအကြည်တဲ့မြန်မာလိုကသက္ခုပတာဒဆိုဘာတော့မျက်စိကြည့်ပါဘူးသက္ခုပတာဒဆိုတာဘာဘာသာတော့ပါဠိဘာသာသက္ခုပတာဒဆိုတာဘာဘာသာတော့ပါဠိဘာသာလို့လည်းခေါ်တယ်မဂရဘာသာလို့ခေါ်တယ်မဂရတိုင်းကဖြစ်တဲ့ဟာဟုတ်လားမဂရတိုင်းစားဆိုတာမျက်စိမှာပရိပဒါခေါ်တယ်ဟုတ်ကလားမျက်စိမှာတိုင်းခေါ်တယ်အဲ့ဒီတိုင်းကလူတွေမှအရင်တော့ကတော့အဲ့နာပါပဲဘုရားတွေတရားတွေရှိတယ်မျက်စိမှာတိုင်းမှာဟိုကအစာရဲပါရဲပါတယ်ပဲအနောက်မှာပဲအရှိမှာပဲဟုတ်ကလားမြောက်မှာပဲတောင်မှာပဲနဲ့အဲ့လိုပါလေအဲ့ဒီအိန္ဒိယထဲမှာပဲမြစီမှာပြိပရာဟုတ်ကလားသူ့ထဲမှာပဲအဲ့ဒီဖျားကဖြစ်တယ်ဟုတ်ကလားအဲ့ဒီဟာတွေကဟိုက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 ိုຢာကဒေါသကင်းမှုအရေးကြီးတယ်မကြည့်ဘူးလားကြည့်သလားကိုကိုကိုကူးစားအဲ့တော့တလုံးနှလုံးသိရနေတယ်ကိုဟန်ဟန်သွားတယ်ဒိဋ္ဌေဒိဋ္ဌာမတ္တံဘောဟိတတိဆိုရသွားပြီဘာဘူးလို့ရတယ်မှတ်တော့အမှန်ကိုသိသွားတယ်ဟုတ်လားဒိဋ္ဌိဖြစ်သေးလားဖြစ်ပါဘူးဒိဋ္ဌိမဖြစ်လောဘဖြစ်သေးလားဖြစ်ပါဘူးဒိဋ္ဌိလောဘမဖြစ်ဥပါဒံဖြစ်သေးလားဖြစ်ပါဘူးဥပါဒံမဖြစ်ကံဖြစ်သေးလားဖြစ်ပါဘူးကံဖြစ်ရင်ဇာတိဇာသမရဏဖြစ်သေးလားဖြစ်ပါဘူးအဲ့ဒါလိုမေးရကြလားမေးရရတယ်မင်းအတ္တကဘာတော့မင်းအတ္တကဘာတော့ဘာသာကဘာတော့ကဘာတော့အာယုကအင်္ဂါအဲ့ဒါလေးတွေကိုပဲစောနေအောင်တော့တခါတည်းနိဗ္ဗာန်ရောက်တယ်အဲ့ဒါအမှန်မသိဘူးလားသိသလားအမှန်သိရင်ဘာတော့သမာဓိသက္ကုပ္ပတာရကရဟောဟာတွေပြောရင်ဒုက္ခတစ္စာဘာရညာနဲ့အဲ့ဒါလည်းဟုတ်တော့ဟုတ်တာပဲဟုတ်ကမို့လားတကယ်လည်းဟုတ်သွားတာပဲအဲ့လိုလေခရုစိုက်ပါအများကြီးလည်းသိမလို့ပါဘူးဟုတ်ကလားသူနားရည်တွေကလည်းဝါနေပြီမူလားဒိဋ္ဌေဆိုဘာရတော့ယူပါယုံရတယ်ဒိဋ္ဌေမြင်အပ်တော့ယူပါယုံဆိုတစ်လုံးနဲ့တခါကြီးတော့ຢာကဒေါသဖြစ်နေတာမြင်အပ်တဲ့ယူပါယုံလားဟုတ်ပါဘူးဗျာအဲမမြင်အပ်တဲ့ယူပါယုံဟုတ်ကလားမမြင်အပ်တဲ့ယူပါယုံဆိုတာဥပါဒံရဲ့အာယုံမမြင်အပ်တဲ့အာယုံဆိုတာဘာတော့ဥပါဒံဆိုတာဒိဋ္ဌိနဲ့လောဘအဲ့ဒီဒိဋ္ဌိနဲ့လောဘဖြစ်တဲ့ယုတ်ဟာယူဥပါဒံနဲ့ခန္ဓာဟုတ်ကလားအဲဒိဋ္ဌိလောဘသာပါလေပါဒိဋ္ဌိလောဘသာပါလေပါဥပါဒာနဲ့ခန္ဓာဖြစ်သည်ဥပါဒာနဲ့ခန္ဓာဖြစ်သည်ဒိဋ္ဌိလောဘပါလေပါဒိဋ္ဌိလောဘပါလေပါဥပါဒာနဲ့ခန္ဓာဖြစ်သည်ဥပါဒာနဲ့ခန္ဓာဖြစ်သည်ဥပါဒာနဲ့ခန္ဓာသာဖြစ်လေပါဥပါဒာနဲ့ခန္ဓာသာဖြစ်လေပါဒုက္ခသစ္စာဖြစ်သည်ဒုက္ခသစ္စာဖြစ်သည်ဒါပါဠိတွေစပ်ပေးထားတာသင်္ခါရုပါဒေတဲ့ခိုင်တန်ခိတ်တေနာပြစ္ဆုပါဒနဲ့ခန္ဓာပြီးဒုက္ခသစ္စာဒါဓမ္မစက်ญาတွေမှာပါလို့အဲ့လိုပြောတာပေါ့မဟုတ်ဘူးလားဟုတ်ပါဘူးဗျာဒါဘာခက်တာမြင်အပ်တာကတခါလဲမြင်အပ်တာကဘာတော့ယူပါယုံဗျာအဲ့ဒါယူပါယုံယူပါယုံဆိုတာဥပါဒနဲ့ခန္ဓာပါသလားမှန်ပါပါဘူးဗျာအဲ့တော့ခွဲဘူးလားဒီကမာကြီးတွေမခွဲပါဘူးမမခွဲရေပေါ့သူကလုံးတုံလုံးတုံမဲ့သူကသဘောကျလုံးပြီးယူကြတာခွဲကြမှာဟဲ့ဆိုမခွဲကြခွဲကြတော့ရောက်ကြမရှိတော့ဘူးဒီတော့သဘောမကျတော့ခွဲကြတဲ့တရားဟုတ်ကလားဟုတ်ပါဗျာမခွဲကြတဲ့တရားကြီးကမှဒကာကြီးကရှိတာဟုတ်ဒိဋ္ဌေရပါတော့မြင်အပ်တော့အာယုံအာယုံဆိုယူပါယုံနော်ယူပါယုံဆိုကသက္ကုပ္ပတာရကအာယုံကံယူပါယုံဆိုက
这卡的啊先说让啊先说啊连把呀啊先说把肉连把呀我啊先说啊连把呀的门内地卡的肉个啦哎那是也我啊啊老卡的啊连的肉个啦啊先阿蓮阿蓮滅世呢才拿咧阿古塞滅世呢像媽媽阿蓮是都見拿呀我我我古我聽在見罵啦我路在見的啦阿蓮是都阿蓮呀過沒的罵啦猛抓比見的啦那不如米過你呀都အဲ့ဒါ interdependent လေခေါ်တယ်အဲ့ဒါအနတ္တခေါ်တယ်သူတို့ကမိကိုရရင်အနတ္တနေတ္တနာမဖြစ်ဘူးနေတ္တနာဆိုတာသူတို့ကမမိကိုပဲဖြစ်တာနေတ္တနာဆိုဘာတော့သူတို့ကမမိကိုပဲဖြစ်တာနိဗ္ဗာန်ဆိုတာမိကိုရသေးလားမိကိုရပါဘူးအဲ့ဒါနိဗ္ဗာန်မမိအဲ့ဒါလေးတို့သိရင်လည်းသိသွားတာပဲမြင်နေစွာဘုသူမိကိုရတော့ပြီးတော့အာယုံကံအင်္ဂါလည်းမမီရဘူးလားမီရပါတယ်ခင်ဗျာအာယုံကိုလည်းမမီရဘူးလားမီရပါတယ်အဲအရှင်းနဲ့ယူပါယုံနဲ့အာလောကတဲ့မနတိကာရတဲ့လေးခုဘယ်နှခုတော့လေးခုပါခင်ဗျာစောစမ်းဘာရတော့အရှင်းနဲ့ဘာမာယုံကံဘာရတော့အဲမြဲပတာရာရောပါလေမျက်စိမျက်စိမြင်ဖို့မြင်ဖို့ဒကာကြီးတို့အမကြီးတို့ခွဲလားခွဲပါဘူးမျက်စိမြင်တာမြင်တာပဲကြည့်လိုက်တာပဲဒိဋ္ဌိကဘာတော့ယူပါယုံတစ်ခုတည်းရတယ်ဒါပေမဲ့သူကသူမိခိုးနေရတာကသုံးခုသုံးခုရှိနေပြီဟုတ်ကလားမှန်ပါဘူးအလောကရဲ့အရှင်ရဲ့ဟုတ်လားအကြည်ရဲ့ဟုတ်လားနှလုံးသွင်းရဲ့အဲ့လိုရှိတယ်နာကြတော့အပေါ့ကြာဟုတ်ကလားအာကာသနာကြတော့ဘာတော့အဲအပောက်ကြီးကြီးမှကြားရတယ်အပောက်ကဆို့နေကြားသေးလားကြားတော့ပါဗျာအာကာသကြီးမှ तू ကအာလောကနေရာမှာအာကာသထည့်ထားတယ်ဟုတ်ကလားအာလောကနေရာဘာတော့အာကာသကိုမိခိုးနေရတယ်ဟုတ်ကလားမိခိုးနေရဆိုမလွတ်လပ်ဘူးမိခိုးနေရဆိုလွတ်လပ်တယ်လားနိတ္တရဏဆိုမမီကိုရဘူးနိတ္တရဏဆိုဘာတော့မမီကိုရအဲ့ဒါနိဗ္ဗာန်ရဲ့နာမည်အဲ့ဒီပဒါရမရှိတော့ဘူးယတ္ထစက္ခုစသောတင်းစအနေလာတယ်ဟိုအဲ့ဒါကတော့ဟိုအဟွာဟွာအနုပါတိတေတနိဗ္ဗာန်ကိုဟောတယ်ဟုတ်ကလားမျက်စီတွေဘာတွေမရှိတော့ဘူးအခုကတော့ကိလေသာမရှိလို့ရှိရင်နိဗ္ဗာန်ဖြစ်တယ်မျက်စီကဖြစ်တယ်ကိလေသာမရှိရင်နိဗ္ဗာန်ဖြစ်သွားတယ်အဲ့လိုသိရင်လည်းမျက်စိကမဖြစ်ပါဘူးဒီလိုလဲခုမသိလဲခုမသိကိလေသာရှိလဲခုမသိကိလေသာရှိအဲ့ဒါနေပါမရဘူးဟိုဟာပြည့်စီပြည့်ဒိဋ္ဌိရဆိုဘာအာယုံတော့မြတ်တော်ယူပါယုံတစ်ခုတည်းရှိရနော်ဒိဋ္ဌိဒိဋ္ဌိမြတ်တော်ယူပါယုံ၌မြတ်တော်ယူပါယုံ၌ဒိဋ္ဌမတံဒိဋ္ဌမတံမြတ်တော်ယူပါယုံဟောသောအတန်းရှိရှိသည်မြတ်တော်ယူပါယုံဟူသောအတန်းရှိရှိသည်မြတ်တော်ယူပါယုံဟူသောအတန်းရှိရှိသည်ဘဝိတ္တိဖြစ်လက်တာဘဝိတ္တိဖြစ်လက်တာဖယတရားကရှင်းရနေတာဘကွာကိုရှုပ်နေလို့လားဟောညာကဒေါသကဖြစ်မဟုတ်ဘူးလားမှန်ပါဗျာမြတ်တာကဘုလို့မြတ်တော်ယူပါယုံမင်းတို့ရောက်ကြရဲဆိုပါတော့မမြင်ပညာဖြစ်သွားပြီ။ဘာဖြစ်သွားတော့ပညာပါဘုရား။အဲပညာဖြစ်သွားပြီ။ပညာဆိုတမှုဟပညာပေါ့မဟုတ်ဘူးလား။မှန်ပါဘုရား။အဲ့လိုသိထား။အဲ့တော့ကာယကံဝစီကံမနောကံနဲ့ဖြစ်သေးလား။ဖြစ်သွားပါဘုရား။ကဲ။ဘုရားတရားဆိုတာဟာလွလွလွချင်းလွတ်လွယ်သွားတာ။တုတေကြာသောတတ္ထာယုံ၌တုတေသာဘောတတယုံနာတုတမတံတုတမတံရသောယူပါယုံဟူသောအတိုင်းရှိသည်ရ
အနဲ့အနဲ့မြန်မာပြန်ရမယ်အနဲ့ဟောကတော့ပါဠိလိုပဲတုဒ္ဓမတ္တံနဲ့ဘဝိတ္တိဖြစ်လတံအခုမဖြစ်ဘူးတရားရတဲ့ခါကျဖြစ်လိမ့်မယ်အခုရရင်အခုဖြစ်တယ်အာလောကရဲ့မနတိကာရရဲ့ပတာဒရဲ့ယူပါယုံရဲ့ဘယ်နှခုတော့အဲ့ဒါကြမှာမြင်တယ်အဲ့ဒါကြဘာတော့မြင်တယ်ပါဗျာအဲ့ဒီမှာဒိဋ္ဌေကမြင်အပ်တော့ယူပါယုံကိုဆိုလိုက်လို့ရှိရင်အဲ့ဒီဟာမြင်တာကိုလည်းသိရဟုတ်ကဲ့လားမှန်ပါဗျာယူပါယုံမရှိဘဲနဲ့မြင်သလားမြင်ပါဗျာအဲ့ဒီအမြင်တွေကအလင်းမရှိဘဲနဲ့မြင်သလားမြင်ပါဗျာနှလုံးမသွင်းဘဲနဲ့မြင်သလားမြင်ပါဗျာအဲ့ဒီမြင်တာလေးကသူတပ္ပကိုမိခိုးနေရတယ်ဟုတ်ကဲ့လားမှန်ပါဗျာအဲ့ဒါကြောင့်အနတ္တစက္ခုအနတ္တစက္ခုအတ္တဒီယောရိယစက္ခုအတ္တငါလို့ဆိုသည်ဖြစ်အောင်ဒါမဟုတ်ဘူးတဲ့အဲ့လိုပြောတာလေပါဠိတွေပုံမှန်ရှိတယ်ဒါကြောင့်မျက်စိစက်ခုစက်ခုလို့ပဲသိရမှာမျက်စိဟုတ်ကလားမျက်စိဆိုတာအာယုံကံအင်္ဂါအာယုံကံအင်္ဂါရှိလေပါအာယုံကံအင်္ဂါရှိလေပါသူဟာမြင်တာဖြစ်သည်သူဟာမြင်တာဖြစ်သည်မြင်တာကဘယ်သူတော့ဝိညာဉ်မြင်တာကဘယ်သူတော့လူတွေကောင်းကမြင်သလားမြင်ပါဘူးဗျာဒီကလိုင်းတွေဇဝဲတွေကမြင်သလားမြင်ပါဘူးဗျာမြင်တာဘယ်သူတော့အဲစက္ခုဝဉ္ဇဉ်ကိုစက္ခုဝဉ္ဇဉ်လို့တခါကြီးတော့အမှတ်ရဘူးရဲ့လားတနေ့ကုန်လို့တခါမှမရဘူးငါမြင်တယ်အရင်ပြည့်တယ်ဟုတ်ကလားမှန်ပါဗျာအဲဒီတော့မြင်ငါမတ္တဖြစ်ပါမလားဖြစ်ပါဗျာငါပါနေတော့မြင်ငါမတ္တမဖြစ်ဘူးငါမပါဘူးဆိုမြင်ငါမတ္တဖြစ်တယ်ငါပါရင်လောဘဖြစ်သွားပြန်တယ်ဒိဋ္ဌိလောဘအဲ့ဒီဒိဋ္ဌိလောဘကဥပါဒဏ်ရဲ့ခန္ဓာဖြစ်သွားတယ်အဲ့ဒီဥပါဒဏ်ပြတယ်လို့မြင်ရတယ်ရိပ်မလျတဏ္ဍာနဲ့ဥပါဒံကပြထားတယ်ဥပါဒံဆိုတဏ္ဍာပါတာပဲလောဘကိုဥပါဒံကလောဘနဲ့ဒိဋ္ဌိကိုနှစ်ခုကိုဥပါဒံခေါ်တယ်လောဘတဏ္ဍာကလောဘတစ်ခုနဲ့ခေါ်တယ်ခေါ်တာဥပါဒံကဒိဋ္ဌိနဲ့လောဘခေါ်တယ်အဲ့ဒီဒိဋ္ဌိလောဘပါတဲ့ရုပ်ဟာဥပါဒနဲ့ခန္ဓာအဲ့ဒီဒိဋ္ဌိလောဘပါတဲ့ဝေဒနာဟာဥပါဒါနဝေဒနာဥပါဒနဲ့ခန္ဓာဝေဒနုပါဒနဲ့ခန္ဓာလို့ခေါ်တယ်အဲ့ဒီဟာပါတဲ့တင်ညာတင်ညုပါဒနဲ့ခန္ဓာဥပါဒနဲ့ခန္ဓာဟုတ်ကဲ့လားမှန်ပါဗျာခွဲခွဲခွဲအဲ့ဒါသိလို့ရှိရင်ဒုက္ခသစ္စာသိတာပဲအဲ့ဒါဒုက္ခလို့ဆိုရင်မလွယ်ဘူးအဲ့ဒါဒုက္ခမရှိရင်ဒုက္ခနိဗ္ဗာန်ရောက်သွားတယ်လွယ်လွယ်ပဲအဲ့ဒါဒီကမာကြီးတော့မခွဲလို့မခွဲတာကဟိုရက်လဲမကျက်လှုပ်လဲမလှုပ်တခါတည်းအိမ်နေစားစရာတောက်စရာတွေနဲ့ပြီးတော့ဆင်းရွက်ကြောင်းသိကြောင်းဒါပဲပြောမနေ့စပြီးတော့ညနေဘာချက်မနေ့ကစတယ်ညနေအပေါ်မှာဝေးကြီးရညနေဘာချက်ကအဲ့ဒါကြမ်းနေတာနဲ့ပြီးတော့ရှမ်းမရှိသေးဘူးဆိုစံပြာရတာနဲ့ဘာလှုပ်ရတာနဲ့ညာလို့ဒါနဲ့ကိစ္စကုန်တယ်အာယုံကအင်္ဂါတို့တခါမှတွေးဘူးလားကိုငါကြီးဖြစ်ဟုတ်ကဲ့လားငါရောဒိဋ္ဌိရောလောဘရောမပြစ်ဘူးလားဖြစ်ပါတယ်ဗျာဒိဋ္ဌိလောဘသာဖြစ်လေပါဒိဋ္ဌိလောဘသာဖြစ်လေပါဥပါဒနဲ့ခန္ဓာဖြစ်သည်ဥပါဒနဲ့ခန္ဓာဖြစ်သည်ဥပါဒနဲ့ခန္ဓာသာဖြစ်လေပါဥပါဒနဲ့ခန္ဓာဖြစ်သည်ဒုက္ခသစ္စာဖြစ်သည်ဒုက္ခသစ္စာဖြစ်လေပါဒုက္ခသစ္စာဖြစ်လေပါတမှုရိယာဟာပါသည်တမှုရိယာဟာပါသည်အဲ့ဒါကျတမှုရာသစ္စာနဲ့ဒုက္ခသိပြီအဲ့ဒါမျိုးသိလိုက်ပြီလို့ဆိုတဲ့တပိုင်းတည်းဥပါဒနဲ့ခန္ဓာတွေရှိသေးလားတမှုရာတွေအဲ့ဒါညောတာသစ္စာပဲဘာမှခက်စရာဘာမှမဖြစ်ဘူးဒါလေးကိုဝင်းနဲ့မရှိပဲထားလိုက်ရင်ပြီးသားတာအစွဲတာမထားနဲ့ဟုတ်ကဲ့မို့လားအဲ့လိုဟာလေးပဲတုတေကြာသောတတ္တယုံ၌တုတေကြာသောတတ္တယုံ၌တုဒ္ဓမတ္တံတုဒ္ဓမတ္တံကြာသောတတ္တယုံဟူသောအတိုင်းရှိသည်တတ္တယုံဟူသောအတိုင်းရှိသည်
အဲ့ဒါမှကြားကမြဖြစ်တဲ့အတန်နဲ့ယူရတော့စကားတွေဘာတွေမယူဘူးဟုတ်ကဲ့လားမှန်ပါဗျာအတန်ကတိလိုက်ရင်မမြည်ဘူးလားမမြည်ပါဘူးမြည်ပြီးပြတ်တော့ဘူးလားမမြည်ပါဘူးအဲ့ဒါအဲ့ဒီအတန်ရှိပဲနေရမှာလေအဲ့ဒါလက်ကျင့်နေရတယ်ဟုတ်ကဲ့လားမှန်ပါဗျာအဲဒိဋ္ဌိဒိဋ္ဌမတ္တံဒီအဲ့ဒါသေဝိတ္တပတရားတဲ့ဒိဋ္ဌိဒိဋ္ဌိဒိဋ္ဌမတ္တံမဟုတ်လို့ရှိရင်ခုနတုန်းကဒိဋ္ဌိလောဘပါလေတဲ့ခါကျစိတ်တစားမဖြစ်ဘူးလားစိတ်တစားဖြစ်ရင်ကိလေသာမဖြစ်ဘူးလားဒိဋ္ဌိဒိဋ္ဌမတ္တဆိုရင်ကိလေသာဖြစ်မလားမဖြစ်ရင်ဘာဖြစ်တော့နိဗ္ဗာန်ရောက်သွားတယ်မျက်စိမှာပฏิပဒါကြာသွားတယ်တလုံးနဲ့ကြာရင်ကြာသွားတာဟုတ်ကဲ့လားဘာမှတွင်နေဒိဋ္ဌိဒိဋ္ဌမတ္တနာဆိုလိုက်ရေနစ်တို့မိတွေလောင်းနေပြီးသေရောမယ်ဆိုရင်အဲနိဗ္ဗာန်ရောက်သွားတာအမလေးပါလေးနဲ့ဩမနေနဲ့ဟုတ်လားမှန်ပါပါဒိဋ္ဌိဒိဋ္ဌမတ္တံရည်ရှင်လက်တုတေတုဒ္ဓမတ္တံဆိုလိုက်ရည်မနေနဲ့မဟုတ်လားမှန်ပါပါမုတေမုတေနာတော့နာတော့ခန္ဓာယုံခန္ဓာယုံစာအပ်တော့စာအပ်တော့ရအရသာယုံရသာယုံထိအပ်တော့ထိအပ်တော့ဖွတ်တပါယုံ၌ဘုရားပါယုံ3မျိုး၌ဘုရားပါယုံ3မျိုး၌ဟောနာနာရဲ့စားတာရဲ့ထိတာရဲ့3မျိုးကိုအဲ့ဒါကိုမုဒ္ဒာလို့ခေါ်တယ်ဟုတ်ကလားဒါကြောင့်ခန္ဓာဒိဋ္ဌိယနတ္ထိဆိုတာကမြမာတွေပယ်တာအဲ့ဒီဟာပဲမုဒ္ဒာကိုပယ်လိုက်တာဟောတုဒ္ဒာနဲ့ဒိဋ္ဌာကသူကဖရာတရားနာကျင်နေတယ်ဆိုတော့ဟာရှိတယ်သူမှအစွဲလန်းရှိတယ်အဲ့ဒါကြောင့်မျက်စိနဲ့နာပဲဖြစ်တယ်မြမာတွေမှာခန္ဓာစိမ်ဝါကာယဆိုမုတာမဖြစ်ဘူးဒါကြောင့်ယာကလည်းမဖြစ်ဘူးတခါကြီးတော့ခန္ဓာဖြစ်တော့နန်းနဲ့ဝါဒနာကပါးနာပဲနှင်းချက်ဆိုလဲနန်းကျင်တာပဲကြဘောချေးပြည့်လဲနန်းကျင်တာပဲဘာလဲဖြစ်ဖြစ်နန်းကျင်တယ်အဲ့ဒါငုံပြီးတော့နန်းပြလိုက်တာပဲမဟုတ်ဘူးလားမှန်ပါဗျာနန်းတော့ဘာဖြစ်တော့အာယာကဖြစ်တယ်နန်းမာယာကဖြစ်တယ်ဘာမှမသိညာမအဲ့ဒါကြောင့်မြမာတွေပယ်ပါတယ်ဆိုအဲ့ဒီအင်္ဂါမရှိတော့ဒုံးတိကြီးဖြစ်သွားတဲ့တခါကြီးတော့ဖဲ့လဲဘယ်နဲ့မှမဖြစ်တော့အဲ့ဒါဘာတွေပယ်တာတော့အာယုန်နေပယ်တာမို့လားအာယုန်နေစာရုပ်မို့လားမှန်ပါဗျာရုပ်ဆိုတာသင်္ချာရှိတယ်မို့လားမှန်ပါဗျာမုတအာယုန်ကရုပ်ကသင်္ချာရှိတာဟာသူတို့ကပယ်ထားတယ်ဟုတ်ကဲ့လားပယ်တော့ပယ်တဲ့မြမာတာဖြစ်သွားမယ်နိဗ္ဗာန်တော့ရောက်ကြလားမရောက်ပါဘူးဒီကတိရတော်ခန္ဓာအံအဝနာအပ်တဲ့ခန္ဓာယုံရဲ့ယတာယုံရဲ့ဖွတ်တပါယုံကိုမုတလို့ခေါ်တယ်ဘာပုလို့တော့ဆိုတာသူနာတော့ထိမှာကိုသိတယ်ဟာမျိုးဒါကြောင့်ထိသိတတိဆိုတာဒါခေါ်တယ်ဘယ်ဟိုဟာကြီးသွားကိုတတိလုံနေလို့ဖြစ်မလားထိသိအဲ့ဒါထိတာသိုံလေးပဲသိရတယ်အဲ့ဒါတတိထားရတယ်ဟုတ်နန်းတဲ့ဟာကိုနန်းတဲ့ဟာတော့ပင်ထားနန်းနာငပိမလို့ရဘူးဟုတ်ကဲ့လားမှန်ပါဗျာချစ်စိမ်မုံမလို့ရဘူးပါမလို့ရဘူးမိမမလို့ယောက်ျားမလို့ရဘူးနောက်ရမိမလို့ရင်ຢາກဖြစ်တယ်ငပိလို့ရင်မစားကျင်ဘူးလားစားကျင်ပါဗျာနန်းနာဆိုရင်စားကျင်သေးလားစားကျင်ပါဗျာအာအဲ့ဒီအတိုင်းရှည်ကိုပြောနေတယ်နန်းယုံမြအတိုင်းရှည်လက်နေရင်တခါကြီးကိုຢາກဖြစ်မလားဖြစ်ပါဗျာအဲ့ဒီလိုဒိဋ္ဌာဒိဋ္ဌာမတ္တံကမျက်စိမှာပฏิပဒါဝိညာဏမျက်စိဝိညာဏဆိုတာအဲ့ဒီဟာခေါ်တယ်အတ္တိတောဧကောအန္တောနာဂတောဧကောအန္တောမျက်စိဝိညာဏမျက်စိမှာပฏิပဒါဒီအာဒါလည်းမျက်စိမှာပฏิပဒါပြောပြတာပါရှင်းတော့ကတရားရပုံနဲ့ခုလည်းရပါတယ်ကိုယ်တဏှာဥပါဒံကဘာတော့ကိလေသာဝဲတဏှာဥပါဒံကဘာတော့ကာမဘဝကဘာဝဲတော့ဇာတိဇာမဏကဘာဝဲတော့ကာဥပါကဝဲအဲ့ဒီဝဋ်ထဲမှာ၅ပါးသလားကဲဒါလည်းမြင်အပ်တော့အတိုင်းရှိပဲဆိုကိလေသာပါလားမဟုတ်ပါဘူးခင်ဗျာမုတေနာအစာအထိအတော်မုဒအာယုန်၌
说萨提亚多穆达阿尤奈南阿萨阿提阿说了是南阿嘎阿南亚的南阿嘎巴亚萨阿嘎巴亚的亚达亚达喏亚达我达巴的嘛巴布我给他提亚多阿尤哎呀别哈喽မထွေအဘောတေတော်တိရတဲ့အာယုံပါတော်မထွေအာဘောတော်အသားပါလားမပါပါဘုရားမင်းမရောက်ကြီးတွေပါလားမပါပါဘုရားအဲ့ဒါအဲ့ဒါအဲ့ဒါနာအစာအတိအတော်အတိုင်းရှိရှိသောမုဒ္ဒအာယုံ၌ဆိုရစမ်းနာအစာအတိရတော်ဘုဒ္ဓဘာယုံစာပထွေတိသောဝါရောပဲเนาะပူတယ်တွန်းတယ်တိုးတယ်မဟုတ်လားမှန်ပါဗျာငွေငွေပူတယ်တွန်းတယ်တိုးတယ်ဒါဒါပဲချောတယ်နုညံ့တယ်မဟုတ်လားမှန်ပါဗျာအဲအဲ့ဒါကိုဘုဒ္ဓဘာအယုံကိုဒကာကြီးတို့ကဟိုဒိဋ္ဌိနဲ့လောပါပါဒကာကြီးတို့မဟုတ်ပါဘူးဒီပဋိစ္စသမုပ္ပါဒ်တန်းလည်းဒကာကြီးတို့ပါတယ်လားမှန်ပါဗျာအဲ့လိုပြောတရားရှိကြည့်တယ်ဆိုတာအဲ့လိုကြည့်မှာပေါ့တဏှာဥပါဒံဆိုဘယ်သူတော့ကိလေသာဆိုဘယ်ဟာဘယ်ကဖြစ်တာတော့မျက်စိတွေကမြင်ပြီးတော့မျက်စိကဘာဝတ်တော့ဝိပါကဝတ်ကြောင့်ဘာဝတ်ဖြစ်တော့ကိလေသာဝတ်ကြောင့်ဘာဝတ်ဖြစ်တော့ကာမဝတ်ကြောင့်ဘာဝတ်ဖြစ်တော့အဲ့ဒီပရိစ္ဆာသမုပ္ပါကိုနှလုံးသွင်းလာမနတာကာတိနှလုံးသွင်းလိုက်လို့ရှိရဲအဲ့ဒါကြီးပျောက်သွားတာပဲဒိဋ္ဌဒဋ္ဌမတ္တံဖြစ်သွားပုံဖြစ်သွားပုံမဟုတ်လားစတာလည်းဘာကံတော့စကားအတန်ထွက်မှာဝစီကံကောင်းတယ်ဆိုတယ်စတာဘာကံတော့ပြီးတော့စိတ်ထဲကလည်းသဘောကျတာဘာကံတော့ကဲအဲ့ဒီအတိုင်းရှိစတော့ဆက်စတဲ့အတိုင်းအဲ့ဒီကံတွေကအတိုင်းရှိတိုင်းနေလိုက်လို့ရှိရင်မငြိမ့်ဘူးလားအဲ့ဒါနဲ့အဲ့ဒါတရားစွာဒီလိုတရားစွာတရားတဲ့ဟာကိုတရားခေါ်တယ်ဟောကမတရားတဲ့ဟာကိုမတရားခေါ်တယ်အဲ့ဒီတရားကိုရကျင်လို့ရှိလို့ရှိရင်မဂ္ဂင်ရှိဖြာပွားလို့သာပဲမဂ္ဂင်ရှိပါပွားမယ်တမာဒိဋ္ဌိတမာသင်္ကပ္ပတမာဝါစာဟုတ်တယ်မို့လားကဲတမာဒိဋ္ဌိတမာသင်္ကပ္ပလွတ်နေတော့ဒီပဋိစ္စသမုပ္ပါဒ်တွေလည်းငါဖြစ်သွားသည်ဒီယူပါယုံတတယုံတွေလည်းငါဖြစ်သွားသည်အဲ့ဒါတမာဒိဋ္ဌိတမာသင်္ကပ္ပလွတ်လို့ပေါ့မြစ္ဆိမပฏิပဒါလွတ်ပြီးတော့အန္တအစွန်းပဲပြီးတော့ကာမေတုကာမတုခံလိကတဲ့ရောက်သွားတယ်အဲ့လိုများစဉ်းစားဘူးရဲ့လားစဉ်းစားပေးရမယ်စဉ်းစားပေးရမယ်မင်းတို့ရောက်ပြီးတော့ကြားဘူးတယ်ဆိုရင်စဉ်းစားကိုပေးရမယ်မစဉ်းစားလို့ကိုရကိုမရအောင်ဒါမှတရားလိုခြင်းသမို့လားတရားရသည်ဆိုသည်မှာပြီးတော့ကောဓမ္မတည်းတည်းဓမ္မတည်းကပါရောက်ကိုရောက်အောင်မရောက်ရင်မြစီမမက္ကသစ္စာရောက်ွက်လားရောက်ပါဗျာအဲ့လိုလေသိပေဦးမှာပေါ်တာတရားဟောတယ်တရားနာတယ်ဆိုတာဒီလိုသိအောင်နာရတာတခြားသိအောင်နာရတာမဟုတ်ဘူးဟုတ်ကလားဒီစရာမောစရာပြောပြီးဟာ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 ဆိုသဘောကျပြီးတော့အဲ့ဒီဟာမဟုတ်ဘူးဟုတ်တယ်မို့လားမှန်ပါဗျာကောင်းကောင်းတည်တည်ပြောနေတည်တည်ညညနေမှာဟုတ်ကလားမှန်ပါဗျာအာယုံစွာသိပြီလားမှန်ပါဗျာအာယုံကိုတိမကတ်ညိအာယုံကိုတိမကတ်ညိပြီးတော့ကောလူကြီးတရားအဲ့ဒါထုတ်ချပေးတဲ့ဓမ္မ ानु ပသနာဒါကြောင့်ရူပေစပဇာနာတိနဲ့မပါဘူးလားစက်ခုံးစပဇာနာတိနဲ့မပါဘူးလားအဲ့ဒါနဲ့ဗာရဒိဋ္ဌိဒိဋ္ဌမတ်တန်နဲ့လည်းအတူတူပဲပြီးတော့ပဋိစ္စသမုပ္ပါဒ်နဲ့လည်းအတူတူပဲဟောဟောတဏှာဥပါဒံစွာကအခုဖြစ်တာမဟုတ်ဘူးလားမှန်ပါဗျာကိုမကာယကံဝစီကံဆိုတော့ကံကလည်းခုဖြစ်တာမဟုတ်ဘူးလားမှန်ပါဗျာဇာတိဇာမရဏဆိုတော့လည်းအခုဖြစ်တာမဟုတ်လားမှန်ပါဗျာသုံးခုကြီးတာဆိုးနေတယ်နော်တခါတည်းဖြစ်သွားတယ်ကာယကံဝစီကံလည်းဖြစ်လိုက်ရောဟိုကတဏှာလည်းဖြစ်လိုက်ရောသူ့ရဲ့ဏိဒံသူ့ရဲ့ဝိဘက်တခါတည်းဖြစ်အဲ့ဒါဇာတိဇာမရဏဖြစ်နေတယ်တော့ကိုဝကြည့်ရတခါလေလဲတယ်လို့လားကိုစကားပြောလို့လားနှေးနေတာပန်ကထိတ်တိတယ်ကိုလဲနေတယ်မှုတ်သေးတယ်
တဏရဲ့ဥပါဒံရဲ့ကံရဲ့ဇာတိတဏဥပါဒံဇာတိတဏဥပါဒံဇာတိတဏဥပါဒံဇာတိကားကဟောရတယ်ဒါလေလေးရအဲ့ဒါမုဒ္ဒတိပ်ပြီမဟုတ်လားဝိညာတတဲ့မနောဖြင့်သိရသောအာယုန်၌ဝိညာတေသိရသောအာယုန်၌ကဲသိပလားဘုရားတွေတော့ငါကြီးသိရဘုရားတွေသိတော့ပညာတွေအကုန်သိတယ်နိဗ္ဗာန်လည်းပါတယ်နိဗ္ဗာန်လည်းသိရတာပဲနိဗ္ဗာန်ငြိမ့်နေတယ်လေဟောဟောမလောက်ဘူးလေနေတရဏနေတရဏဆိုတာမမီကိုဘူးမမီကိုဘူးလွတ်မြောက်တဲ့မွေးမုတ်တိမမီကိုဘူးမျက်စိတွေနားတွေကမီကိုသမုလားမှန်ပါပါစိတ်တွေကလည်းမီကိုသမုလားမှန်ပါပါမွေးမုတ်တိဆိုတာမမီကိုဘူးနေတရဏခေါ်စမ်းနေတရဏနေတရဏဝိဝေကင်းစာအတင်ကတာမတန်တတ်တာနေရောတင်းစာစရုပ်တွေဥပါဒဝေမှုနေနေမယ်ဒါလည်းမရဘူးရှာပြီးမှရမှာရတော့လဲမေ့နေမှာပါပဲအလုတ်အလုတ်တဲ့ကိုင်းနေနဲ့မရတယ်သားနေနဲ့ပဲမရကဆူလိုက်ရင်တရားတွေကုန်မေ့ဘယ်မရပြောတဲ့ဟာပဲရောက်တယ်တရားဖះပြောတဲ့ဟာမရောက်တော့အဲ့ဒါဝိညာတေတိရတော့ဘာတော့ဓမ္မယုံ၌၌ဓမ္မယုံ6ပါးပဲခြားပေးထားတယ်အရင်တော့ရှာပေးထားပါတော့ပါတိရတော့ဓမ္မယုံ၌အာယုံမဲ့တိရတဲ့အာယုံဓမ္မယုံမနောတိရဓမ္မယုံနော်မှန်ပါဗျာဓမ္မယုံကပညာလည်းပါတယ်နိဗ္ဗာန်လည်းပါတယ်စိတ်စေစေပါတယ်ပတာရိယုလည်းပါတယ်ဟုတ်ကဲ့လားမှန်ပါဗျာ6ခုပါတယ်ဓမ္မယုံက6ခုယူပါယုံမျက်စိတွေကတစ်ခုတစ်ခုတစ်ခုဟုတ်ကဲ့လားမှန်ပါ၅ခုကိုအာယုံပြုတာကပင်စတော်ရဝဇံအဲ့ဒီ၅ခုကိုပြုနိုင်တဲ့ဟာပင်စတော်ရဝဇံ၆ခုပြုနိုင်တာကမနောတော်ရဝဇံဟုတ်ကဲ့မလားဟုတ်ပါပါအဲအဲ့လိုသိရတယ်ဒါကအဘိဓမ္မာပြောတာပါဝိညာတေတိယတော်ဓမ္မယုံ၌ဝိညာတေတိယတော်ဓမ္မယုံ၌ဝိညာတမတ္တံဝိညာတမတ္တံဓမ္မယုံဟူသောဓမ္မယုံဟူသောအတန်းရှိအတန်းရှိအတန်းရှိကိုသိသည်အတန်းရှိကိုသိသည်ဘဝိတ္တိဖြစ်လက်တံဘဝိတ္တိဖြစ်လက်တံအဲဓမ္မမနောကဓမ္မယုံကိုသာလင်သိမယ်တဲ့အဲ့လိုဖြစ်သွားလို့ရှိရင်နိဗ္ဗာန်ရောက်သွားတာပဲအဲ့ဒါဒိဋ္ဌိဒိဋ္ဌမတ္တံသူတေဝိညာတေဝိညာတမတ္တံသောဇံအဲ့တိတာကိုတိတဲ့ဟာကိုဓမ္မယောနိဗ္ဗာန်ပညာနိဗ္ဗာန်ထိုနတံပညာနိဗ္ဗာန်ထိုနတံမယံဓမ္မယောမယံဓမ္မယောစိတ်စေစိတ်ကောင်းသောစိတ်စိတ်စေစိတ်ကောင်းသောစိတ်မှတ်ပိန့်ဓမ္မယောမှတ်ပိန့်ဓမ္မယောပတာသာဒုက္ခမထိုနဝပတာသာဒုက္ခမထိုနဝမัจจဓမ္မယောမัจจဓမ္မယောအဲ့ဒါဓမ္မယော6ပါးမနောကတော့ကိုယ်ဘဝင်စိတ်ပါဝိပဿနာအဝဇန်းစိတ်ကိုခေါ်တယ်ဟုတ်ကဲ့လားရှင်ရှင်တော့မအိပ်ဘူးမရှင်ရှင်ရင်အိပ်တယ်ဟုတ်ကဲ့လားအဲ့ဒါဘဝင်စိတ်ဘဝင်စိတ်ဆိုဝိပဿစိတ်ဘုဝစိတ်ဆိုတာရေထဲပြစ်ထားတဲ့ခဲလိုပဲငြိမ့်နေတယ်ငြိမ့်ပြီလားအဲ့ဒါရှင်ရှင်လိုက်တဲ့ခါကျတော့ဓမ္မယုံ6ပါးကိုရှင်ရှင်တယ်အဲ့ဒါကိုဓမ္မယုံကိုတိရတော်ဓမ္မယုံ၌ရောစံဓမ္မယုံဟူသောအတိုင်းရှိကိုသိသည်ဓမ္မယုံသောအတိုင်းရှိကိုသိသည်ဓမ္မယုံသာတိရမှန်သောပညာကိုပညာမှန်လည်းသိလိုက်မင်းတို့ရောက်ကြတဲ့ကလည်းပညာပဲအဲ့ဒါတွေကိုပညာမှန်သိတော့ຢာကမှဖြစ်တာလဲနိဗ္ဗာန်ပဲပြင်းအဲ့ဒါလည်းအာယုံပဲဓမ္မယုံပဲပညာဆိုတာနာမည်တွေတဏ္ဍာန်တွေကိုပညာမှန်သိလိုက်နာမတဏ္ဏကိုပညာမှန်သိပြီးတော့ကိုအဲ့ဒီဟာကြောင့်ຢာကမဖြစ်တာကိုနိဗ္ဗာန်လို့မှတ်လိုက်ဟုတ်ကဲ့လားပညာနိဗ္ဗာန်ထောနတံပညာနိဗ္ဗာန်ထောနတံပြီးတော့ကိုနိဗ္ဗာန်ထောနတံအဲ့ဒါချပေးထားတာကြားလာပြီဟုတ်ကဲ့လားပညာမဟုတ်ရင်နိဗ္ဗာန်ပညာကိုသာလောဘဖြစ်တယ်
สังสารไม่รู้จริงมุล่ะปัจสังสารไม่รู้จริงมุล่ะนิพพานสารรู้จริงแล้วผิดกะล่ะแม่หมอปุ๊บอ่ะเด้อค่ะเอ้ไอ้หลุมัตตานิพพานโหแม่หมอปุ๊บอ่ะยังดีลิกามงคลตกเต็มบ่าวล่ะบ่าวครับนิพพานนันติสิกิริยันสานิพพานนันติสิกิริยันสานิพพานโหแม่หมอปุ๊บอ่ะยังดีลิกานิพพานโหแม่หมอปุ๊บอ่ะยังดีลิกาอริยทิสสานะดัตตนังอริยทิสสานะดัตตนังอริยတို့တိရတို့သစ္စာကိုတိရတို့တိရတို့သစ္စာကိုတိရခြင်းတိလကောင်တိရခြင်းတိလကောင်ပုထုဇဉ်ပုထုဇဉ်อริยအနာရိယအနာရိယอริยอริยပုထုဇဉ်တော့ဘာဖြစ်တုံးกิเลสာများอริยဆိုกิเลสာများဆိုလားခုနကတော့ပညာနိဗ္ဗာန်တို့ဘာလို့သိပြီဆိုတော့နိဗ္ဗာန်သိပြီနိဗ္ဗာန်မျက်မှောက်ပြုပြီဆိုတော့အရိယာသစ္စာမဟုတ်ဘူးလားဟုတ်ပါဘူးခုနကတော့လောဘတွေဒိဋ္ဌိတွေကလောဘဆိုတာတမှုရာသစ္စာမှမသိဘူးလားလောဘဒိဋ္ဌိရဲ့အာယုန်တွေကဒုက္ခသစ္စာဆိုတာမသိဘူးလားလောဘဒိဋ္ဌိရဲ့အာယုန်ကဥပါဒနဲ့ခန္ဓာအာယုန်အဲ့ဒါလေးစိုးစိုးနေတာတော့ရတယ်လောဘဒိဋ္ဌိအာယုံသောဇံလောဘဒိဋ္ဌိအာယုံသာသမိတွေကဘာအာယုံလုံးလောဘဒိဋ္ဌိအာယုံလင်းနေယောက်ျားတွေကဘာအာယုံလုံးလောဘဒိဋ္ဌိအာယုံအိမ်တွေတိုက်တာတွေကဘာအာယုံလုံးလောဘဒိဋ္ဌိအာယုံအဲ့ဒါပြဉ္ညာတွေကလောဘဒိဋ္ဌိအာယုံအဲ့ဒါလေးသိလိုက်ရုံပဲအာယုံကိုသိမကန့်ကြီးအာယုံကိုသိမကန့်ကြီးဒါတကားကြီးကိုယ့်ကိုယ်ကိုယ်ကြီးကဘာကြီးတုံးပညာကြီးပါပဲပညာမလို့ဒိဋ္ဌိဖြစ်သဘောနာမည်နဲ့တန်တာမဲ့ပဲနာမည်နဲ့တန်တာငုံနာမည်နဲ့တန်တာမှမသိရင်ဒိဋ္ဌိဖြစ်တယ်အရာကြီးတွေကမရှိဘူးလားရှိပါတယ်ဗျဘုရားရှိသရုံငါရရှိတယ်ဆိုငါမပါဘူးလားပါပါဗျာဒါဒီတော့မလျှောက်လျှောက်ပြောနေရတယ်ငါပုတယ်မပြောဘူးလားအရက်ပုတာဘယ်သူတော့ပညာအဲ့လိုပညာသိရတယ်အရက်ရှိတာကြီးမှသဘောကျတယ်ကြိုက်တယ်နဲ့တချို့ဖြစ်သေးတာတချို့ပုတာလေးမှကြိုက်တယ်နဲ့ဒါဆိုသွားခေါ်တာမှကြိုက်တယ်တဲ့သွားခေါ်တော့ပြုံးနေတယ်လို့မှရဆိုပဲနိစ္စကောင်ဒုက္ခကောင်တွေဟောဟာကြိုက်ဒီဟာကြိုက်ရင်ကြိုက်လို့ကြိုက်လို့မဆုံးတမှုချုံမြင်ငါမြဖြစ်ပါလို့ဆိုမှာပါအဲဒီဓမ္မယုံကိုတိကမြဟုတ်လားမှန်ပါဗျာအဲ့လိုဆိုရင်ຢາກဖြစ်ဦးမလားဖြစ်ပါပါဗျာမဟုတ်လို့ယောက်ျားသေးဆိုတော့ဘာအာယုံတော့မဖြစ်ပါဘူးဗျာအေးလက်ထက်တဲ့ဘာပြုတယ်ညာစိတ်ကူးတယ်ဆိုတော့ပညာအာယုံနဲ့အဲ့ဒီပညာအာယုံမရှိနဲ့မဟုတ်ဘူးလားမှန်ပါဗျာနိဗ္ဗာန်လည်းညာရှိနေဘူးဟုတ်လားမှန်ပါဗျာအဲ့ဒါတွေမရှိရင်နိဗ္ဗာန်ပဲပေါ့แก่ตัวจองซูอาตุตา